သူတို့အမလေးပွဲထုတ်ချင်တယ်ဖွဲထုတ်ချင်တယ်ဆိုတာမိဘမဲ့ကလေးဆိုတာကအကြောင်းမှာပဲနေရမယ်သူများပြင်လာကျွေးစားရမယ်လို့အဲ့လိုပေါ့အဲ့လိုမျိုးလေးပေါ့အနှိမ်ခံတစ်ခုအနေနဲ့အဲသူများတွေတနာတယ်ချစ်တယ်ဆိုပေမဲ့လည်းဒါတနာစရာအဲ့လိုမျိုးကလေးတွေပုံစံမျိုးဖြစ်နေမှာပေါ့အဲ့တော့အမရဲ့သားသမီးတွေကိုမိဘမဲ့ကလေးတော့မှတ်တယ်သူရဲ့သဘာဝအရသူရဲ့ဟိုဟာကြောင့်ဒါကံကြောင့်မိဘမဲ့ဆိုတာဖြစ်နေတယ်ဒါပေမဲ့ဒီလိုကလေးတွေမှလည်းဒီလိုမျိုးရုပ်ရည်လေးတွေရှိတယ်ဒီလိုပညာဓာတ်တွေပေါ်တယ်ဆိုတော့ပွဲထုတ်ပေးချင်တာ big family နဲ့နေချင်တာကိုကမိသားစုမဖြစ်တဲ့မရှိတာဖြစ်တဲ့အတွက်ကြောင့်မလို့အမအဲ့လိုသားတွေသမီးညီးတွေမြစ်တွေနဲ့အဲ့လိုမျိုးနေချင်တာကိုအသက်ကြီးလာပြီဆိုလို့ရှိရင်ကိုသားသမီးတွေရာညီးတွေမြစ်တွေရာအဲ့လိုမျိုးကိုအမေတို့အဖွားတို့အဲ့လိုမျိုးလိုက်ဘေးနားမှာရှိတယ်လူထွေးမှုမျိုးနေချင်ရင်တော့ကတော့အဲ့လိုအရန်ခံစားရတယ်နောက်ပိုင်းကျတော့အခုဟိုကိုယ့်အကူတရားလေးနဲ့ပေါ့ဖြေတယ်ပေါ့ဒါတွေကအကုန်လုံးကဘယ်သူမှဟိုသူ့ဟာနဲ့သူပါလာပြီးတာအတရာအကုသူကံအကျိုးအကြောင်းကျိုးကပါလာပြီးတာဖြစ်တဲ့အတွက်ကြောင့်ကိုကအလုပ်လုပ်မရဘူးအဲ့တော့အဲ့ပုံမှာဘယ်လိုအကောင်းဆုံးဖြေရှင်းပြရမလဲဘယ်လိုကူညီပေးရမလဲဆိုတော့တရားနှလုံးလေးပဲသိမ့်ပြတယ်အရင်တော့ဒေါသတွေမောဟတွေမှမှရှိတယ်ဘာလို့ဒီလိုမျိုးဖြစ်ရတာလဲဆိုတော့ဒေါသတွေမဖြစ်စေချင်တဲ့စေတနာတွေကြောင့်ကိုလည်းဖူလောင်ရတယ်အဲ့တော့သူများအပေါ်ကိုယ်ယူတို့ဖြစ်တယ်အဲ့တော့သူများအပေါ်ကိုကငိမ့်ပေးတဲ့ရေနဲ့ပြန်လို့ငိမ့်ပေးတဲ့သူပဲဖြစ်ချင်တယ်ဆိုတော့စိတ်နဲ့ပြောင်းလိုက်တာပေါ့နော်ရင်တော့ဆိုသူလည်းဘူကိုလည်းဘူတို့ကဒေါသတွေထွက်မြေးနေကြအဲ့လိုမျိုးတွေဖြစ်တယ်အခုတော့အဲ့လိုမဖြစ်အောင်ကိုကိုကိုလည်းပြင်ဆင်လိုက်တယ်အဲ့လိုမျိုးနဲ့ပဲသွားတာကြည့်ဖြစ်တယ်သူကလေဟိုလာပြီဆိုလို့ရှိရင်အဲဟိုတန်းမှလည်းမမေဒီတန်းမှပဲအပြင်မှလည်းမမေပေါ့ဟိုမမေကချက်ဖို့ကောင်းတယ်ပေါ့ဒီမမေကချက်ဖို့ကောင်းတယ်ပေါ့အဲဒါမျိုးလေးတွေအဲသူတို့ကအဲ့လိုမျိုးအော်အငယ်တွေကတော့သိမသိသေးဒါပေမဲ့အငယ်တွေမှကျတော့မရုပ်ရှင်အခုဇလန်းတွဲရိုက်ပြီဆိုလို့ရှိရင်ညီမရဲ့နှစ်လလောက်ကဇက်တိုင်လေးဒါပေမဲ့ကိုယ်ခန့်မပါတဲ့ရက်ကလေးတွေဂျိုးကြားဂျိုးကသွားရတာအငယ်ဆိုလို့ရှိရင်အမကိုတွေ့လို့ရှိရင်တော့နည်းနည်းစိတ်စိတ်သွားတော့ပြင်ပြင်းပြီးတော့ကြိုးစားရတယ်အဲမှတ်မိအောင်လေအငယ်လေးတွေကဟိုအကြီးကြီးကတော့ကိစ္စမရှိတော့အကြီးကြီးကတော့သူကလာလာမလာလာသူကသူ့အမေပဲဆိုတာသိနေတယ်အဲ့လိုမျိုးလေးအပိုင်းလေးတွေကိုကပုတ်ပင်မန်းရတာပေါ့နော်ဒါပေမဲ့ဒီလူပညာလုပ်ငန်းလည်းကိုဝါသနာဖြစ်တဲ့အတွက်ကြောင့်မလို့ရိုက်ချင်တယ်ကိုကာရက်တာလေးကောင်းတယ်ကိုပေးရတဲ့အချိန်နေနဲ့တန်တဲ့ရလက်လေးပြန်ရမယ်ဆိုလို့ရှိရင်တော့အမရိုက်ပါတယ်အမောပြေရဲ့စကားဆိုလို့ရှိရင်အခုတို့ပြင်မှာဘလို့ပဲမောခင်မောခင်တို့မျက်နှာတွေ့လိုက်ပြီဆိုလို့ရှိရင်တို့စိတ်ကနူးညံ့သွားတယ်အပေတို့နဲ့နေရတာကွာကိုကပြောတယ်ဒါကြောင့်လည်းအမဒီလိုကလေးတွေအများကြီးမွေးနိုင်တာလို့ထင်တယ်အဲလောက်ယူဖန်တီးလို့ဟိုဖြစ်လာတဲ့အပိုင်းမဟုတ်ဘူးမလောက်ယူဘဲနဲ့ဖြစ်လာတဲ့အပေါ်မှာအမတသားလေးဖြစ်သွားတယ်ဆိုတာကိုကိုတိုင်ရဲ့ဒီစိတ်ပါလာရေပါရမီပါလာရေအဲကိုကလည်းအဲ့လိုမျိုးပေါ့ကိုလောက်တဲ့အလုပ်ပေါ်မှာစေတနာနဲ့ပျော်ရွှင်မှုဟာရှိနေတာဖြစ်တဲ့အတွက်အမသူတို့အတွက်ကိုစူးစမ်းနေရတယ်ရုန်းကန်နေရတယ်လို့ကိုကိုကမမြင်ဘူးအခုဥပမာအမစီလာပြီးတဲ့ကလေးတွေမိခင်တွေဆိုလို့ရှိရင်အခုအရှိမနေတဲ့ကလေးတွေပေးတာတွေကကြားနေရတယ်ချစ်မကလေး3-4ယောက်ရှိတယ်။ပြီးမကျွေးနိုင်တော့လို့မမွေးနိုင်တော့လို့ဒီကလေးတောင်ဝင်မျိုးလို့ယောက်ျားကဖြစ်သွားလို့ဆိုရင်စကားတန်နေကြရတယ်။အဲ့တော့သူတို့ရဲ့ရှင်ထဲမှာဒီကလေးမွေးရတာပင်မန်းနေဆိုတဲ့ဟာမျိုးတသားနဲ့စိတ်နဲ့မဖြစ်တဲ့အခါကျတော့သူတို့ဒီလိုမျိုးတွေကလေးတွေလိုက်ပေးတာတွေဖြစ်လာတယ်။အမကျတော့ကလေးအခု100ဖြစ်ဖြစ်200ဖြစ်1000ဖြစ်ဖြစ်အမကတသားလည်းပဲစိတ်ကဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီကလေးတွေအတွက်ကိုကရှာနေရတယ်လို့မမြင်မပင်မန်းပင်မိုင်းနဲ့လူခံစားရတဲ့တနေ့ကသူတို့ဘောမှာမေတ္တာမရှိတော့လို့ဖြစ်မှာပါအဲ့တော့မိခင်နေနေရတယ်ဒါကလေးတွေဘောမှာကိုမွေးလိုက်ပြီဆိုလို့ရှိရင်ကိုသားသမီးဖြစ်တဲ့ပြောင်မွေးလာပြီဆိုရင်ကျွေးကိုကျွေးရမှာဟုတ်တယ်မလားတို့ရေတိုက်ပြီးကျွေးကိုကျွေးရမှာပဲဒါကိုအလုပ်ကြီးတစ်ခုလို့မဟုတ်ပဲနဲ့ကိုသားသမီးဘောမှာပြုပြေရှင်းရမယ်ဆိုတော့မိခင်စိတ်တွေနဲ့ဝင်နေဆိုလို့ရှိရင်တော့ချို့လည်းမိခင်စီးရင်ပြင်မယ်မိခင်စိတ်အပြည့်ရှိတဲ့အတွေ့နဲ့မလို့ကြုံနေပါလေကြုံခဲ့ပါလေဆိုတဲ့အခါကျတော့လောကဥမာဟိုမတကိုလိုက်ငါမတန်ဆွားလို့ပဲဖြစ်ဖြစ်ယောဂါရှိလို့ပဲဖြစ်ဖြစ်ကျွေးမွေးနိုင်ရဆိုတော့တမျိုးပေါ့နော်အဲ့လိုမျိုးတွေ့ရတာဖြစ်တဲ့အတွက်အမတော့ဒီကလေးတွေအတွက်ကိုတသားလေးဖြစ်နေတဲ့အတွက်ကြောင့်ဥပုံပင်မန်းတယ်လို့မထင်ပါဘူးဟုတ်တယ်သူတို့အမလေးပွဲထုတ်ချင်တယ်ဖွဲထုတ်ချင်တယ်ဆိုတာမိဘမဲ့ကလေးဆိုတာကအကြောင်းမှာပဲနေရမယ်သူများပြင်လာကျွေးစားရမယ်လို့အဲ့လိုပေါ့အဲ့လိုမျိုးလေးပေါ့အနှိမ်ခံတစ်ခုအနေနဲ့အဲသူများတွေတနာတယ်ချစ်တယ်ဆိုပေမဲ့လည်းဒါတနာစရာအဲ့လိုမျိုးကလေးတွေပုံစံမျိုးဖြစ်နေမှာပေါ့အဲ့တော့အမရဲ့သားသမီးတွေကိုမိဘမဲ့ကလေးတော့မှတ်တယ်သူရဲ့သဘာဝအရသူရဲ့ဟိုဟာကြောင့်ဒါကံကြောင့်မိဘမဲ့ဆိုတာဖြစ်နေတယ်ဒါပေမဲ့ဒီလိုကလေးတွေမှလည်းဒီလိုမျိုးရုပ်ရည်လေးတွေရှိတယ်ဒီလိုပညာဓာတ်တွေပေါ်တယ်ဆိုတော့ကွဲထုတ်ပေးချင်တာအဲ့တော့အမ
ရက်တည်နေသေးအမဒီစူးစမ်းနေသေးတာသူတို့ပွဲကအနည်းငယ်ထုတ်ပြမှာပဲဒါကတော့ရင်သွေးတိုက်တဲ့နဲ့အဲအမပွဲထုတ်ပြရဲ့နောက်တခြားပွဲတွေမှာအမကိုဖိတ်တဲ့နေရာမှာလဲသူတို့နဲ့တင့်လျော်တဲ့မယ်ထင်တဲ့ပွဲတွေမှာဆိုတော့အမထုတ်ပြမှာပဲအလှဲကြထုတ်ပြမှာအကြတခါတည်းအများကြီးကြတော့လဲဟိုမနိုင်ဘူးပေါ့နော်အဲ့ဒီခါကျတော့အလှဲကြသူတို့ဟိုထုတ်ပြမယ်ထုတ်ပြတဲ့အခါမှာဟဲ့ဘယ်သူလဲတော့ဘယ်လိုမျိုးဟိုဟိုရုပ်ရည်ပဲဖြစ်ဖြစ်ပညာရေးမှာအခုဒီလိုနုပညာနယ်မှာလည်းမဟုတ်ပဲနဲ့လေပညာရေးပဲသွားသွားပညာမှာပဲသွားသွားသူတို့ကအဲ့လိုမျိုးကိုကိုယုံကြည်မှုအပြည့်အဝရှိတဲ့အပြုံးလေးပိုင်ဆိုင်တဲ့ကလေးမျိုးကိုဖန်တီးပေးချင်တာပေါ့နော်အမငငယ်တုန်းကအမမိသားစုနဲ့အဲမနေခဲ့ရတာဖြစ်တဲ့အတွက်သူ့မမြခဲ့တဲ့ဟာတွေအကုန်လုံးအမသားသမီးတွေပေါ်မှာအမအကုန်ဖြည့်ဆည်းပေးမှာအဲသွားမယ်လာမယ်ဆိုလို့ရှိရင်ပြီးတော့အမ big family နဲ့နေချင်တာကိုကမိသားစုမဖြစ်တဲ့မရှိတာဖြစ်တဲ့အတွက်ကြောင့်မလို့အမအဲ့လိုသားတွေသမီးညီးတွေမြစ်တွေနဲ့အဲ့လိုမျိုးနေချင်တာကိုအသက်ကြီးလာပြီဆိုလို့ရှိရင်ကိုသားသမီးတွေရာမြေမြစ်တွေရာအဲ့လိုမျိုးကိုအမေတို့အဖွားတို့အဲ့လိုမျိုးလိုက်လိုက်ဘေးနားမှာရှိတယ်လူထွေးမှုမျိုးနေချင်တာအဲ့အတွက်ကြောင့်မလို့သားတွေသမီးတွေဆိုလို့ရှိရင်လည်းအမလောက်ပေးမှာအများကြီး